Okay, so mania donga Chenya Dware Galaxy S24 Series ka mania donga jono live ma mejaတယ်ပေါ့နော်ကိုစီကိုယူနေရောက်နေပြီးသားမလားဆိုတော့မရောက်နေသေးဘူးဒါပေမဲ့ဒီနေ့မှာကျွန်တော်အဲ့ဒါကိုသွားပြီးတော့ hands on သွားစမ်းမယ်ပေါ့နော်ရန်ကုန်ကရုံးကTBH Labs ကရန်ကုန်ရုံးကတော့သွားစမ်းပြီးပြီဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းသွားစမ်းကြည့်မယ်ဆိုတော့တို့က Central Laprow မှာ road show လို့ပုံစံမျိုးလေးပေါ့နော်ဒါ demo လေးတွေပြထားမယ်ပြောတယ်ဆိုတော့အဲ့ဒါလေးရှက်သွားကြည့်ကြည့်အောင်โอเคဆိုတော့ Laprow ကတော့ရောက်ပြီပွဲကဘာမှလဲဆိုတော့ first floor zone C မှာတဲ့ okay ဆိုတော့ upstairs ပြင်ဆင်ရဟာတွေ့ရဟိုးပါဗျာဒီနားမှာဖြစ်ပါတယ်ဘာတွေတော့ဟာ S24 တွေကို vending machine နဲ့ရောင်းမှာလို့လားဘူးတွေကတော့ place holder တွေနဲ့တူတာပဲမှန်စမ်းဘာတွေလဲတော့မသိဘူးကျွန်တော်သွားလိုက်တဲ့နေရာရဲ့နောက်ပေါက်ကြီးဖြစ်နေရှေ့ကဝင်ရတော့ဝင် register တွေဘာတွေလောက်အောင်တော့မသိဘူးတန်းတော့စီရလူပြည့်ဝိုင်းရင်တော့တန်းစီရမယ်ပေါ့နော်Okay, so တော့ဟိုဘက်နားလေးတွေမှာhands on စမ်းလို့ရတယ်ပေါ့နော်လူတွေတော့လည်းများနေသေးတယ် Okay, so first impression အနေနဲ့ပေါ့နော်ဒီကောင်ကိုကန်ရတာအများကြီးပို့ပြီးတော့တောင်းတဖြစ်သွားတယ် S22 တုန်းကနဲ့ S23 တုန်းကနဲ့ဆိုလို့ရှိရင်လည်းပို့ပြီးတော့ boxy ဖြစ်သွားသလိုအခု S24 series မှာကျတော့လုံးဝကို square off လုံးဝကို flip ဖြစ်သွားပြီပေါ့နော်ဘေးရောဒီအရှိရော flip ဖြစ်သွားတယ်Titanium ကပို့ပြီးတော့ comfortable ဖြစ်တာသိကြတယ်သူမာနာတွေကနောက်မှထားပြပြီလားပို့ပြီးတော့ကင်လို့ကောင်းတာပို့ပြီးတော့ premium ဖြစ်တဲ့ခံစားချက်ရတာတော့အသေးကြပဲပြီးတော့အရင်တုန်းကတော့ဟုတ်တယ်ကျွန်တော်လည်း curve display တွေကိုကြိုက်တဲ့သူပဲပေါ့နော်ဒါပေမဲ့သူ့ရဲ့ flat လောက်လိုက်တာကလည်း make sense တော့ဖြစ်တယ်အများကြီးလေဒီကြောင်လေးမိုက်သူကနောက်ကစိန်ဖြော့နဲ့ဘေးမှာကျတော့အမဲနဲ့ဆိုဘယ်လိုပြောမလဲ contrasty လေးဖြစ်တာဆိုတော့ဒီအရောင်တွေကတော့မြန်မာနိုင်ငံမှာရဖို့မကျင်းသေးဘူးဒါတွေအရောင်ဆန်းနေပေါ့နော်ဒီကောင်တွေကဒီမှာဆိုလို့ရှိရင်လည်းသူက online exclusive ဖြစ်လိမ့်ရှိတယ်ဒီကောင်ကကျတော့ S24 Plus ပေါ့နော်နောက်ဘက်က glossy တွေမဟုတ်တော့ဒီကောင် matte finish ဖြစ်သွားတယ်ဒီကောင်လည်းရှေ့ဘက်မှာလုံးဝ flat ပဲကိုင်းရတာတော့အကုန်လုံးတက်တာရှိတယ်ဒါရိုး S24 ဖုန်းအသေးလေးတွေကြိုက်တဲ့သူပေါ့နော်flagship performance လဲလိုချင်တယ်ဖုန်းအသေးလဲလိုချင်တယ်ဆိုလို့ရှိရင်ကဒီကလွယ်ပြီးတော့ဘာမှများဆက်ရွေးချယ်စရာမရှိတော့ဘူးသူပြင် mainstream ထဲမှာဆိုရင်ပြောတာပေါ့နော်တခုစိတ်ဝင်စားတာဒီ titanium ဘောင်တွေပေါ့နော်အမဲတွေရောဒီ iPhone 15 Pro မှာလိုမျိုးချစ်ရာတွေပွန်းရာတွေဘယ်လိုပြောမလဲဟို scuff ဖြစ်လွယ်မလားပေါ့နော်အဲ့ဒါတော့မပြောတော့ဒါတော့ကျွန်တော်ဒီမှာဓာတ်ပုံတစ်ပုံရိုက်ထားလိုက်ပြီဆိုလို့ရှိရင် edit မှာ auto suggest လုပ်ပေးတာလေးရှိတယ်ပေါ့နော်အဲ့ဒါနဲ့ one touch ပေါ့အဲ့ဒါဆိုလို့ရှိရင်သူက exposure တွေ contrast တွေဘာညာအဲ့ဒါကို auto ချိန်ညှိပေးတာပေါ့အခုလိုမျိုးဒီ lighting condition ကောင်းတဲ့နေရာမျိုးမှာတော့ဒီကောင်အရင်မသိတာဘူး Okay so နောက်မှာဒီမှာအရေးတွေရှိတယ်အရေးတွေဖြောက်ကြည့်မယ် God damn hey magum ရှမ်းကြီးတော့မတက်ရဘူးဒါပေမဲ့စိုးဘူးပေါ့နော်ရောက်ထိ extreme ဖြစ်တဲ့အနေအထားမျိုးမှာဆိုအလုပ်ဖြစ်တယ် Okay လိုလိုက် performance တွေကိုဒီမှာစမ်းပါတဲ့
camera ကိုဖွင့်ပြီးတော့လို့ရှိရင် moon shape icon ကိုချက်နှိပ်လိုက်အဲ့ဒါဆိုလို့ရှိရင်nitography mode မှာရောက်သွားမယ်ပေါ့နော်အဲ့ဒါပြီးသွားပြီဆိုလို့ရှိရင် zoom in လုပ် 5x နဲ့ zoom in လုပ်ဒါလို့ရှိရင်ဒီdateတွေဘယ်လောက်ကျန်လဲကြည့်ဒီကို show ဆိုတော့ဒီလို lighting condition နဲ့မှာဒီလိုပုံစံမျိုးထွက်တယ်သူ telephoto ရဲ့ low light performance ကတော်တော်မိုက်တယ်ပေါ့နော် okay ဆိုတော့ဓာတ်ပုံရိုက်မယ် work ကိုနေရာရွှေ့မယ်ဟဲ့လားကြော့ရိုက်ထုတ်ပလိုက်ပြီရိုက်လိုက်ပြီးသွားပြီဆိုလို့ရှိရင်အောက်မှာ edit လုပ်damn ဖိပြီးဆွဲလိုက်အောင်မယ် shot အဲ့ဒီမှာနေ generate နည်းနည်းတော့ကြာဝက်ကနေရာပြောင်းသွားတာမဟုတ်ဘဲနဲ့ဝက်ကနှစ်ကောင်ပြစ်သွားမယ်ဒီဘက်ကိုတော့ရောက်သွားတယ်ပေါ့နော်โอเคကြိုက်ပြီဆိုလို့ရှိရင်နှိပ်လိုက်တကယ်ပုံကဒီလိုရိုက်လိုက်တော့ပြောင်းလိုက်တော့ဒီလိုဖြစ်သွားတယ်ဆိုတော့အောက်ဖက်ဘယ်ဘက်တောက်မှာညင်ရတော့မသိဘူးဒီမှာအိတ်ပုံလေးပါတယ်အဲ့ဒါကို crop လုပ်လိုက်ရင်ပျောက်သွားမလားမသိဘူးမှန်လား short crop လုပ်လိုက်မယ်ကွာနော် crop လုပ်လိုက်ရင်တော့ပျောက်သွားတယ်အဲ့ဒီ watermark ကပဲထားပါတော့ကျွန်တော်ဒီရုပ်ကိုဘာရုပ်မှမသိဘူးအဲ့ဒါကိုသိချင်တယ်နော်အဲ့ဒါဆိုဘာလုပ်လို့ရလဲဆိုရင် short ကပုံရိုက်လိုက်တယ်ဒီထားလိုက်တယ်ဝိုင်းပေးလိုက်တယ်sticky monster lab လို့ခေါ်တယ်အရမ်းမြန်တယ်ကောင်အလုပ်လုပ်တာreverse Google image search ပဲဆိုတာတော့ဟုတ်တယ်ဒါပေမဲ့အများကြီးပုံမြန်သွားတယ်ဗျာသိလား app တွေလည်းအများကြီးဝင်ထွက်တွေရှောက်လုပ်နေကြမလို့တော့ပြဿနာတစ်ခုကျွန်တော်တွေ့နေတာကျွန်တော်ပဲထိုင်းစားတယ်မဖက်တက်လို့ပဲတိုင်နေပတ်နေတာတော့မသိဘူးကျွန်တော်ဒီကအဲ့ဒီ amplifier လေးဒီ amplifier လေးကိုဒီဘက်ကိုရွှေ့လိုက်ရှင်တာဗျာအဲ့ဘက်ကိုရွှေ့လိုက်ပြီးအဲ့ဘက်မှာအကြီးလှုပ်ရှင်တာရောက်တော့ရောက်သွားတယ်ဒါပေမဲ့ဒီဘက်မှာ amplifier တစ်ခုကြံခဲ့ဒါ before after erase reflection တွေကလည်းတော်တော်အလုပ်ဖြစ်တယ်ဒါကပုံမှန်ထိုက်ထားတဲ့ပုံဗျာဒီမှာကျွန်တော်တို့လင်းနေပြန်နေတာပေါ့နော်မီဒီယာနေပြီးတော့အဲ့ဒါကိုဖြတ်လိုက်တော့လည်းဖြစ်သွားဆိုတော်တော်လေးတက်ရတယ်လို့ပြောရမှာခုဒီမှာတော့တေချာမြင်ရမှာမဟုတ်ဆိုတော့အခုက circle to search စမ်းကြည့်ပြီးပြီ photo assist ကိုအနေနဲ့အများစမ်းကြည့်ပြီးပြီspace zoom ကတော့ကျွန်တော်ခုနကတော့ရိုက်ထားကြည့်တာတော့ 10x zoom ကဟုတ်တယ်အရင် S23 တုန်းကနဲ့အများကြီးမကွာဘူးပေါ့နော်ဒီ50 megapixel လောက်လိုက်ပြီးတော့sensor crop လုပ်လိုက်တာလည်းအလုပ်ဖြစ်တယ်ပေါ့အခုမစမ်းရသေးတာဒီ live translate အဲ့ဒါကိုစိတ်ဝင်စားဆုံးပဲ okay ဆိုတော့ first look လေးကတော့ဒီလောက်ပဲပေါ့နော်ပွဲမှာဆိုတော့လည်းဒီလောက်ပဲတော့စမ်းလို့ရမယ်ဒီနေ့တော်တော်များများတော့ဒီ AI feature တွေကိုကျွန်တော်စမ်းခဲ့တယ်လက်ထက်ရောက်ပြီဆိုလို့ရှိရင်တော့ကိုယ့်ဘာသာကိုstudio မှာကိုကောင်းကောင်းစမ်းလို့ရပြီဆိုလို့ရှိရင်တော့ဒီ hardware ဘိုင်းတွေကိုအများကြီးပို့စမ်းပေးမယ်ဒါတွေအဓိကစမ်းပေးစေခြင်းလဲတစ်ချက် comment တွေမှာဝင်ရောက်ဆွေးနွေးညှိခွန်းတော့ရပါတယ် okay အဲ့ဆိုရင်လက်လိုက်အောင်အားနမတွေ့တော့